ဆယ်လီဝေ <epid em ain> ါပြည <sh> <Won> <experiences> <sh> ့်တကြီးအားလုံးပဲမင်္ဂလာပါဆယ်လီဝေါ channel လေးကနေပြန်လဲကြိုးဆိုလိုက်ပါရဲအခုတစ်ခေါက်မှာလေလို့စိတ်ဝင်စားကြကြကောင်းတဲ့အကြောင်းအရာလေးတွေတင်ဆက်ပေးအောင်မလဲဆိုရာသိကြရင်တော့ဆယ်လီဝေါ channel လေးကို subscribe လုပ်ထားလိုက်ကြပါနော်နိုင်ငံသားရေးသားညီသားကာဖေယောကိုအိမ်မက်ထဲမှာဖူးမြော်ခဲ့ရတယ်လို့ထုချရတဲ့သူမှအိမ်မက်ကိုဖောက်တဲ့ချပြပြောပြလာတဲ့ခင်ယူပါ ယုံဆောင်နာကိုဖိုတိုရှုလောက်ရလားတဲ့ပုံနှိဒတ်တာကြောင့်ဘလိုကာရက်တာဖြစ်ဖြစ်ရအောင်သရုပ်ဆောင်မဲ့အကြောင်းကိုဆေးအားတက်တန်သွားပြောပြလာတဲ့စောင်းဝေကြီးမေ။အောင်နေမြေထဲမှာတမီလီကိုပါခေါ်လာခဲ့တဲ့အကြောင်းပြောပြလာတဲ့ဒရိုက်တာဒီခင်းနေ။မိမမရှုံနေတော့လို့မှားလိုက်တဲ့နန္နာလိုက်ရဲ့စကားအပေါ်သူ့ရဲ့သဘောထားကိုရိုဘတ်တစ်ဆန်ဆန်ပြန်လဲတုံ့ပြန်လိုက်တဲ့ဇေဒီဟာ နိုင်စိုင်းရှိသလားလုံးဆောင်ပေးပြီးတဲ့အခါလွမြောက်ရလန်းကို샤ဖွေးတာအပြစ်လုံးမမြင်ဘူးလို့ဆိုတဲ့ထားထက်တက်တို့အကြောင်းပဲဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်တတိလေးကတော့နိုင်ငံခြားရေစောင်းပြည်သားကဖယောင်းကိုအိမ်မက်ထဲမှာဖူးမြော်ကြရတဲ့ဆိုတော့သူမရဲ့ထူးခြားတဲ့အိမ်မက်ကိုဖောက်တဲ့ချလာတဲ့ခင်ယူပါပဲဖြစ်ပါတယ် တယ်လျောပြည်တန်စီရေခင်ယူပါကတော့မော်ရယ်လောကမှာအောင်မြင်ခဲ့တဲ့သူတယောက်ဖြစ်တဲ့အပြင်အလတ်အလတ်တယောက်ဖြစ်လဲလူသိများနေတာပါအမှုပညာအလုပ်တွေကိုအခုချိန်မှယန္နာထားတဲ့ခင်ယူပါကတော့အိမ်နောင်သည်ဘဝနဲ့အချမ်းသာနေထိုင်နေသူတယောက်ဖြစ်ပါ လတ်ရှိမှာတော့သူမရဲ့ထူချားတဲ့အိမက်အကြောင်းကိုပြည့်တတ်တွေကိုပြောပြခဲ့တာပါစင်ကာပူမှမိ쇠များရှင်ထူဆက်နာလဲအယမ်းမှအခုလဲဘလို့လုံရင်ကောင်းမလဲအကူကြီးတောင်းတာပါနော်လွန်ခဲ့တဲ့နှစ်ရောက်ကအိမက်မှတ်ပါတယ်တေချာပြောရရင်အချို့ story လို့ထင်နိုင်လောက်တာမို့မပြောတော့ပါဘူးနော် highlight လေးပဲပြောပါမယ်စင်ကာပူကလေးမျက်နှာဖရားရှင်မှကိုရင်တို့မဟုတ်ဘုံကြီးနှစ်ပါးကိုတင်ငန်းကတ်ပေးရမယ်လို့ထင်ထင်ရှားရှားကြီးမြင်သွားတာပါ ပုပ်ကောတော့မပြောတော့ဘာဘူးเนาะဒါနဲ့စင်ကာပူမှလေးညနာဖျားရှိမှရှိစုံစမ်းတော့ရှိတယ်ပေါ့နော်ဒါမဲ့ယူမအိမ်မက်ထဲကလို့လေးညနာဖျားရှိမှကပ်လို့ရနိုင်ပါမလားယဘုံကြီးကျောင်းနဲ့ဤတဲ့နေရာလဲတွေ့ထားပါတယ်ဖုံဖုံတွေကပြောပြပြီးအခုညိတောင်းလို့ဖြစ်နိုင်ပါမလားเนาะစင်ကာပူဆိုတော့ဘယ်လိုဘဝအထရှိမှန်းယူပါလဲမသိဘူးယ ကြည်ရင်းမာလာဆိုယူပပြေးသွားပြီးအကူကြီးတောင်းမိမှာပေါ့နော်အရင်အခြေအနေသားဆိုရင်ကျမတက်ကက်ဖြက်ပြီးပြေးသွားလိုက်ပါပြီအခုတော်တော်စိတ်ဒုက္ခရောက်တဲ့သွားမရသေးတော့ဘသူများဒီအိမ်မက်ကိုရှောက်ထားပေးပြီးလေးမျက်နှာဖះရှီမှာကကလူခွင့်ရဖို့ကူညီပေးနိုင်မလဲရှင်မလွယ်ကူလဲအာမနာပါနဲ့နော်ယူပကအာနာရပါမှာအဲ့လိုမျိုးကကလူမရဘူးဆိုရင်တော့အခုတိထားတဲ့လေးမျက်နှာဖះဒီရှိရာနဲ့ဤတဲ့ဘုံကြီးရောက်မှာပဲကပ်ဖို့ယူပကြိုးစားပါမယ်သင်ငန်းပူစုလဲပို့ပေးပါမယ်နော် please help me if you can no ဆိုရဲစာလေးနဲ့ပြောပြလာခဲ့တာပါဆယ်လီဘောပည်သက်ကြီးလေယူဘရဲ့အိမ်မဆန်သားလေးကိုအမြန်ဆုံးပြဖို့စူတောင်းပေးခဲ့ပါဦးနော်တယုတ်ဆောင်နာကို photo shoot လုပ်ရတာထက်ပိုနစ်သက်တာကြောင့်ဘလို character ဖြစ်ဖြစ်ရအောင်တယုတ်ဆောင်မဲအကြောင်းကိုစိတ်အားထက်သန်စွာပြောပြလာတဲ့ဆောင်းဝီမီအကြောင်းကိုတင်ဆက်ပေးလိုက်ပါတယ် ဇာလီဝပိဋ္တကြီးရဲ့စာဝရီမေလို့ပြောလိုက်တာနဲ့အတန်ရှတာတာနဲ့စကားတန်ဝဲဝဲလေးကိုတတိထားမိမှာပါ MRTV4 ဇလန်တရရိုက်ကူးရင်းနဲ့နာမည်ရလာတာဖြစ်ပြီးနောက်ပိုင်းမှာလည်းရုပ်ရှင်ဇာတ်ကားကြီးတွေကိုဝါရင်သရုပ်ဆောင်ဒီနဲ့တွဲဖက်ရိုက်ကူးနေရသူပါ ပိဋကတ်တွေကတော့စစ်စနိုးနဲ့တွတူလေးလို့ခေါ်ကြတာပါတွတူလေးကတော့တရုတ်ဆောင်ရတာနဲ့ဓဘုံရိုက်တာဘဲဟာပူသဘောကြလဲလို့မေးရင်တရုတ်ဆောင်ကောင်းတရုတ်ပို့ဖြစ်ချင်းလိုလားမသိဘူးဂျမကတော့တရုတ်ဆောင်ရတာကိုပိုပြီးကိုသဘောကြတယ်လို့ပြောလာပါတယ် ရှုလောက်ရမယ်ဆိုငါဒါဝင်လိုက်ပါမလားဒီပို့စ်နဲ့ဆိုငါနဲ့အဆင်ပြေပါမလားလိုက်ပါမလားအရန်တွေ့တာတရုတ်ဆောင်ရမယ်ဆိုဘလိုကာရိုက်တာဖြစ်ဖြစ်လာထားရအောင်လုပ်မယ်ဆိုတာပဲအမြင်တွေ့တာရုပ်သေးထဲရုပ်ရှင်ကိုပုံပြီးအာတန်မှုလာပေါ်ဆိုရဲသူမရဲ့ဝါဒနာကိုပြောပြလာခဲ့တာပါဆယ်လီဝပုံသက်တွေလည်းတူတူလေးရတရုတ်ဆောင်ချက်တွေကိုသဘောကျရင်မှတ်ချက်ပေးခဲ့ကြပါအောင်နော် သောနေမြေထဲမှာသမီးလေးဟိုပါခေါ်လာခဲ့တဲ့အကြောင်းပြောပြလာတဲ့ character ဒီခင်းလေးအကြောင်းကိုတင်ဆက်ပေးလိုက်ပါရယ်အนุပညာလောကမှာရုပ်ရှင်ဇာတ်ပေါင်းများစွာကိုရိုက်ကူးထားတဲ့ character ဒီခင်းလေးဟာဆိုရင် February လအစပိုင်းကလေးကຫນွေဥတလန်ကြီးမှပြည်သူလူထုနဲ့အတူတသားရည်တည်ခဲ့တာပဲဖြစ်ပါတယ်ဒီခင်းနေကလူထုလှရှမှုမှလည်းအားကျမှန်တဲ့ပါဝင်ခဲ့တဲ့သူတစ်ယောက်ဖြစ်တာကြောင့်စစ်ကောင်စီရဲ့ပုံမှန်905ကနေအမှုဖင်အေးအေးယူခံထားရတာပဲဖြစ်ပါတယ် တိခင်းနေကလုံမြုံနေမြေတနီယာကိုရောက်ရှိသွားပြီးဖြစ်ပြီးတော့ခြေရတဲ့တမိလေးကိုပါခေါ်ထားတဲ့အကြောင်းကိုအခုလိုပဲပြောပြလာပါရယ် သမီးလေးရေမဟုတ်တာတော့ရအောင်ပါနဲ့မဟုတ်တာပြောရမှာလောကမှာကြောက်စရာဆိုလို့အဲ့ဒီနှခုပဲရှိတဲ့တဲ့။မှန်တာပြောမှန်တာလုပ်ပြီးချစ်ချင်းမြတာနဲ့သာရှင်သန်ပါစေသမီးလေးရေ။အခုတော့ဖေဖေနဲ့ပေါင်းပြီးကို့သမီးလေးလည်းတော့သူလေးဖြစ်နေပါပြီ။ဆိုပြီးသမီးလေးရဲ့ဓဘုံနဲ့တကွလွမြောက်နေမြေကိုရောက်ရှိနေပြီဖြစ်တဲ့အကြောင်းကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားပါရယ်။ပိဋကတ်တွေအတွက်ချစ်စရာကောင်းတဲ့သမီးလေးနဲ့ဖေဖေတိခိနေလို့ရဲ့ပုံရိပ်လေးတွေကိုပြန်လည်မျှဝေပေးလိုက် ပါတယ်မိမမရှုံနေတော့လို့မှာတဲ့နန္နာလှိုင်းရဲ့ဇာတ်အဖို့သူ့ရဲ့တဘောထားကိုရိုမန်တစ်ဆန်စွာပြန်လည်ပြောကြားလာတဲ့ဇေဒီဟာတိယောဆောင်မိသမီးအကယ်ဒမီနန္နာလှိုင်းကတော့အွဲ့ပညာလောကမှာလှန့်လျံတောက်ကြောကြားသူတစ်ယောက်ဖြစ်ပြီးစိတ်မကောင်းစွာနဲ့ပဲအိနှောင်ကြပြီးနောက်ပိုင်းအွဲ့ပညာအလုပ်တွေကိုလုံဝရန်သားလိုက်တာဖြစ်ပါတယ်အရင်လိုရုတ်ရွွင့်နေမြိုင်ကူဖြစ်တော့ပဲနန္နာလှိုင်းဟာမိတောင်းစုအတွက်အိနှောင်ရှင်မှာကောင်းတယောက်အဖြစ်အလုပ်တွေလုတ်ကိုင်းနေတာပဲဖြစ်ပါတယ် အင်အောင်ရည်နဲ့ပသက်ရင်ပိဋိတ်တွေအားကြဘွဲကောင်းတဲ့ဘဝကိုပိုင်ဆိုင်ထားတဲ့နန္ဒာလိုက်ကဒီကနေ့မှလဲသူမရဲ့ခင်မွန်စီဒီဟာရဲ့စကားတခွန်းကြောင့်ပိဋိတ်တွေကပိုလိုရောင်းအောင်းအာကြဖြစ်ခဲ့ရတာပဲဖြစ်ပါတယ်စီဒီဟာကပြင်းစီအောင်ကောင်းလို့နနေရုံနဲ့နန္ဒာကပြောရဲမိမမရှုံနေတော့တဲ့ကျွန်တော်ပြုံးပြီးရိုးရိုးလေးပြန်ဖြေလိုက်တယ်နန္ဒာဖ ያ မှဇူတောင်းစီအောင်မလို့ပဲပြည်တဲ့စုကအဲ့ဒီစုပဲဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာပြောလာတာပဲဖြစ်ပါတယ် စေတီဟာကတော့နန္နာလှရဲမိမမရှုံနေတော့လို့မှားတဲ့ဇကာအပေါ်အယန်းချစ်စရာကောင်းစွာနဲ့တုံပြန်ကြတာပဲဖြစ်ပါတယ်။ပုံပြတတ်ကြည့်လေချစ်စရာကောင်းလို့နန္နာလှတို့ဇနီးမောင်နှံကိုအားကြณีလိုက်ပြီးထင်ပါတယ်နော်။နိုင်စိုင်းရှိသလောက်လောက်ဆောင်ပေးပြီးတဲ့အခါလွမြောက်ရလန်းကိုရှားခွေတော့ကိုအပြစ်လို့မမြင်ဘူးလို့ဆိုလာတဲ့ထားထတဲ့အကြောင်းကိုတင်ဆက်ပေးလိုက်ပါရစေ။ လက်ရှိလူမှုကွန်ရက်စာမျက်နှာမှာရေးပန်းဆားနေတာကຫນွေဦးဒေါ်လိုင်းကြီးမှာပထမအဦးဆုံးတော့ခိုးခဲ့တဲ့မေကေမေဦးနဲ့မော်တယ်ဟန်လင်းတို့ဇုံတွေကနိုင်ငံရေးချားကိုပြောင်းရွှေ့တင်ဆောင်သွားခဲ့ပြီးဆိုတဲ့သတင်းပဲဖြစ်ပါတယ်။ထို့သော်ဒီနေ့ပသက်ပြီးပီအေသ်တီကဝေဖန်မှုတွေရှိနေကြတာမို့မေဦးတို့လိုပဲတွန်းခေါ်နေတဲ့မော်တယ်သယုတ်ဆောင်ထားတဲ့ကသူမရဲ့အမြင်ကိုအခုလိုပဲပြောလာပါဗျ။ စပွဲကကိုစီရောက်လာတဲ့အခါလက်နက်ကိုင်းပြီးလဲမတိုင်နိုင်တိုက်နိုင်လဲလုံလောက်တဲ့ထောက်ပံ့ပစ္စည်းအင်အားကမရှိအဲ့ဒီတော့လူတွေဟာသူတက်နိုင်စွမ်းရှိသလောက်လှုပ်ဆောင်ပေးပြီးတဲ့အခါလူမြောင်ရာလန်းကိုရှာဖွေတာအပြစ်ဖြစ်တယ်လို့ジナルမထင်ပါဘူးလူပြောက်သွားတဲ့လူတွေအဖန်ခံရမှတက်ဖြက်ခံရမှဝန်းနေပါတယ် RMB ပါဆိုပြီးတရက်လောက်ပို့တင်ကြပါမလားပြန်လမ်းမရှိတဲ့နေရာကိုရောက်မှခြေနေကြပါမလားရှင်ဘာကိစ္စမဆိုအပြစ်တင်လိုက်ဖို့ထက်ငါတို့ဘက်တော်သားတယောက်လို့မြောင်ပြီးသူ့ဆက်ပြီးတိုက်ပွဲဝင်နေအောင်မဲဆိုပြီးဝန်တာပြီးလို့မရနိုင်ဘူးလားရှင်အချို့ရိနေနေကြတယ်လို့မတည်တယ်လို့ရောရามပြီးနေလို့ရနေလျက်နဲ့ကိုနိုင်ယာကိုလုံးဆောင်ပေးနေကြရင် အတိအမှန်ပြူပေးရမယ်မဟုတ်ပါလားရှင်ဒုက္ခရောက်တဲ့အချိန်ဘေးလွရာပြေးကြတဲ့အခါလူကထွက်သွားပေမဲ့ကိုတက်တဲ့ပညာနဲ့ဖြစ်စေနိုင်ရာနေရာကဖြစ်စေပာဝင်နေနိုင်မှုတက်နိုင်သလောက်ဆွေးခေါ်ထားရမှာမဟုတ်လား ပေးပန်းဒုက္ခရောက်တဲ့အခါရွေးစီယာလန်းမရှိတော့လို့ရှိတဲ့လန်းချောင်းရွေးချယ်ပြီး toByteArray ရတဲ့သူတွေကိုတော်လှန်ရေးအတွက်နိုင်ရာအပိုင်းကနေပါဝင်စေဖို့အားပေးတဲ့နဲ့မဟုတ်ဘူးလားအရှော့ဝန်းနေစေပြီးပုတ်ပေးမန်းစေတဲ့အခါထိရောက်စွာလှုပ်ဆောင်နိုင်တဲ့လူတွေ ਨੇ မတဒံနေသွာမှာကိုလည်းစိတ်ပူမိပါတယ်တော်ရင်နေတိုင်းမှုဟာသတင်းဂျိုးတစားနိုင်နှစ်တေကူညာပန်မိရှူမီပန်ဖောက်တဲ့အတန်ကြာရင်တော့လက်နဲ့ကြည့်ပြတဲ့ထင်ပြီးမှောင်မဲတယ်ပဲပြေးရမှန်းမသိလန့်လန့်နူးနေရတဲ့ညာပေါင်းများစွာ တော်တဲ့တောင်းနေဘလူနေထိုင်ရတဲ့ဘလောက်စိတ်ပင်ပန်းဝမ်းနေစရာတွေ ਨੇ ဘလူကြော်ပြပြနေရလေဆိုတာကိုမြို့ပေါ်ကအချူတွေသိနိုင်ဖို့ခရင်ပါလေရှင်ကိုချင်းမစားနိုင်ရင်တော့အပြစ်တွေမဖို့သင့်ဘူးလို့ထင်ပါတယ်လက်နက်ကိုင်းမတိုက်နိုင်တဲ့တွေကသူနိုင်ရနေရကနေတာဝင်နိုင်တဲ့လောက်ထန်းနေကြတာပါပဲ တဲ့နေရာကမစိုးပါဝင်သူတယောက်စီတိုင်းဟာလေးစားရကောင်းသူကြီးပါပဲအခုချိန်မျိုးပေါ်ကို USA ကလေရင်တစည်းလောက်လွှတ်လိုက်ပြီ <S <S းဘာမှယူစီရမလို့လိုက်ချင်တဲ့သူတတ်ခဲလို့ပြောရင်လေရင်ကိုအာဖကန်ကလူတွေလိုတွေ့ကြက်ပြီးသွားကြမဲ့သူတွေအများကြီးရှိမှာပါပဲမျိုးပြမာနေထိုင်သူတွေလည်းအစစအရာရာလုံခြုံမှုရှိနေတာမှာမဟုတ်တာကျွန်တော်နားလဲပါတယ်အပြစ်တင်စောဖို့ထက်ကိုယ်လုံနိုင်တဲ့အတိုင်းအတိုင်းဆက်လုံနေဖို့အရေးကြီးပါတယ်အချင်းချင်းဖေးမရင်အပေးကြဖို့လိုတယ်လို့ထင်ပါတယ် social media မှာလူတိနေသူတွေအတွက်ရှောင်ရပုံးရတဲ့အခါသူများတွေထပ်ပိုခက်ခဲပါတယ်ကို့မျက်နာကြီးကိုမမှတ်မိပြီးဘယ်အကျင့်အဖန်းခါရမလဲဘလို့ရှောင်ရမလဲဘလို့နေထိုင်ရမလဲဆိုပြီးအမြဲတမ်းလုံခြုံရေးဦးစားပေးစဉ်းစားရပါတယ်အချို့ခရီးလမ်းတွေနိုင်ပိုင်းအတွင်ရောက်သွားနိုင်တဲ့လမ်းကြောင်းတွေကိုလုံခြုံရေးအရာတညာအိတ်နှစ်ညာအိတ်တစ်ခါတလေရက်ရှည်ကြာခက်ခဲခက်ခဲပဲမြဲမြံသွားရတဲ့အခါတွေလည်းရှိပါတယ် သားរីကိုအသေးစိတ်နားမလဲနိုင်အောင်ကိုချင်းမစားနိုင်အောင်အပြင်းမဖိုးကြဖို့ပက်လောင်ပြောင်ကြဖို့အလွဲချော်ရီရှိခဲ့ရင်တော့အချင်းချင်းဖေးမပြီးလမ်းကြောင်းတက်အောင်အပြူတော်သွုန်းနဲ့ထိန်းချောင်းပေးကြဖို့မြင့်တာရခင်ပါရရှင်းကျမတို့လူမျိုးဟာအခကြီးရဲ့ကြီးများမှဇီဝိတာဒါနာအနေနဲ့ငှက်ကလေးတွေငှားကလေးတွေကစားလို့တတဝလေးတွေရဲ့အသက်ကိုကေတင်ကုတို့ယူကြတဲ့မြင့်တာတဲ့အင်ပဒန်ကြီးတဲ့လူမျိုးပါအခုလိုအသက်ပေးကြမိမိတို့နေထိုင်ရာအမိမိမျိုးကိုစွန့်မိသားစုကိုစွန့် ပိုင်ဆိုင်သမ ्या ကိုစွန်ပြီးခြေဗလာလက်ဗလာနဲ့တင်းရှောင်ရတဲ့ကျမတို့ရဲ့ရဲဘော်ရဲဘတ်ဟောင်းအ조အပေါ်မြစ်တာပြပေးကြပါလို့တောင်းမန်လိုပါရယ်။ဘသူရေဘလို့ပဲပြစ်တင်ကြိမ်ပေါင်းကြပါစေ။အသက်ပေးကြအမိအမိမရှောင်တိန်ကြကြရတဲ့ရဲဘော်များကိုအသက်ရှင်သေး၍ဆင်အာနာရှင်စနေကြဆောင်ရေးတိုက်ပေါ်ဝင်မဲ့ရဲဘော်များလို့ကျမကယုံကြည်လေးစားချစ်ခင်လျက်ပါရှင်။ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါရယ်။ဒီနေ့အတွက်နောက်ဆုံးဆဲလီတင်တယ်လေကတော့ စစ်တူတွေဖြစ်နေကြပြီ sorry တတဲ့အခြေလက်တွေနဲ့တည်တင်းထပေါ်နေတဲ့ဈပေါနဲ့စူဝိရီတောင်းတို့ရဲ့ဆယ်လီတင်လေးပဲဖြစ်ပါတယ် နိုင်ငံကျသောအစိုးရတရားပြည့်တဲ့ဂျပန်ကတော့ပြည်သက်ကြီးအားလုံးတည်ပိတာအတိုင်းကလေးများရရှိတဲ့အမျိုးသားတက်ရောက်ပဲဖြစ်ပါတယ်ဇနီးဖြစ်သူစုံစုံနဲ့အကြာရှင်းပြီးပြီလို့တည်ရင်ဝင်ပြောကြားပြီးတဲ့နောက်မှာတော့ပြည်သက်တွေကအစိမ်မကောင်းဖြစ်ခဲ့ကြပြီးပြည်ရတဲ့လပိုင်းအတွင်းကဇနီးဖြစ်သူစုံစုံနဲ့ထပ်ပုံးတွေကိုပြောင်းလဲတင်ခဲ့တာမို့ပြည်သက်တွေကဂျပန်တို့ဇနီးတော်မောင်နဲ့နှစ်ယောက်ပြောင်းလဲအစင်တွေပြေးသွားကြပြီးစော်ပြီဝန်တာနေခဲ့ကြတာပဲဖြစ်ပါတယ် ဒါပေမဲ့ပြည်သက်တီဝန်တာမို့အားကြာကြာမခံပဲဂျာပေါနဲ့အစိုးရဆွေးွေးရည်တောင်းဟာချက်တူတွေဖြစ်နေကြပြီဆိုတော့အရေးမွေတွေကိုတွေ့လာခရရတာပဲဖြစ်ပါတယ်ဆွေးွေးရည်တောင်းနဲ့ဂျာပေါတို့ဟာအပြန်အလှန်သက်သွဲမှုတွေရှိခဲ့ကြပြီးသူတို့နှစ်ယောက်တင်ထားတဲ့ဓားပုံတွေကိုကြည့်ချင်းအားဖြင့်ဆွေးွေးရည်တောင်းအတွက်ဗဂျီဓားပုံကိုဂျာပေါကဆွဲပေးထားတာဆွေးွေးရည်တောင်းကဂျာပေါရဲ့စာအုပ်တွေအသုံးဆောင်တွေနဲ့ဓားပုံရိုက်တာ ခီ S <S um <pt> းတူလိုသွားတာပန်းစီလက်ဆောင်ပေးတာတွေအပြင်အနမ်းပေးတဲ့ emoji တွေဟာတာမန်မိတ်ဆွေတငယ်ချင်းအဆင့်ထက်ပုံမလွန်ကဲနေတာကိုဒီခုလိုပဲတွေ့ခဲ့ကြတာပဲဖြစ်ပါလေ။သူကိစ္စနဲ့ပတ်သက်ပြီးကြပါရောစူဝေရီတောင်းတို့ကဘာအော်မှဖြေရှင်းထားခြင်းမရှိရင်ပဲပြည်သက်တွေကတော့တို့တို့အနေဟာတကယ်ပဲချက်တူတွေဖြစ်နေကြပြီလို့သုံးသပ်နေကြတာပဲဖြစ်ပါလေ။ အဆိုရောဂျပန်ကတော့ဒေါ်လာယန်းကြီးစားတွေမှာတက်နိုင်တဲ့ပကတိပါဝင်ကူညီအဖြစ်ပေးနေတဲ့ခိတပညာရှင်တဦးပဲဖြစ်ပါတယ်။သူတက်မြောက်ထားတဲ့အလုပ်ပညာနဲ့အထောက်ကူညီပေးနေတဲ့ဂျပန်ကောပြည်သက်တွေကလေစာခုံယူနေကြတာပဲဖြစ်ပါတယ်။ဂျပန်ကဟာလက်ရှိမှာတော့စစ်ကောင်စီရဲ့ဖံဝဲရန်ထုတ်ထားမှုကြောင့်ဘေးကင်းရာကိုတဲဆောင်နေရတာပဲဖြစ်ပါတယ်။ဆွေဝဲရီတာကတော့သယောဆောင်အေဝဲရီတာရဲ့ညီမအငဲဆုံးပဲဖြစ်ပါတယ်။သူမဟာဂျပန်ရှိရဲ့နေရာကိုလိုက်သွားပြီးပျော်ရွှင်စရာကောင်းတဲ့အချိန်လေးတွေကိုဖြတ်သန်းကုန်ဆုံးနေရတာပဲဖြစ်ပါတယ်။ ပရိသတ်တို့ကတော့သူတို့နှစ်ဦးကိုဝေဖန်နေကြတာပဲဖြစ်ပါတယ်။ဆယ်လျော့ပရိသတ်များအားလုံးကြိုဆိုနေမှုအတွေ့သူတို့နှစ်ယောက်ရဲ့သတင်းထွက်ပေါ်နေတဲ့ပုံရိပ်လေးတွေကိုဆယ်လျော့ပရိသတ်များအားလုံးအတွက်တက်ဆက်ပေးလိုက်ပါတယ်။ဆယ်လျော့ပရိသတ်များအားလုံးချမ်းလန်းတဲ့နေရတေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လျော့ Channel ကနေဆုတောင်းမြတ်တာပို့သပေးလိုက်ပါတယ်။